ဘာလို့အရင်တော့တော့ကိုတို့ငငယ်တော့ကလည်းအခုတော့တင်းနေပေါက်ကွဲတယ်လေငါဝတ္ထုကိုယူရိုက်တယ်ပြီးရင်လည်းတူလည်းမတူဖြက်စီးတယ်ပေါ့ကဲထားပေါ့တော့ခက်စကားချမ်းချမ်းတုံးရယ်ဖြက်စီးတယ်ပေါ့အဲ့လိုကိုတို့တွေးခဲ့ကူတယ်လေဒါပေမဲ့ကိုကိုတိုင်းဒါတာလုပ်တဲ့ခါကျတော့မှနားလဲသွားတာအော်မတူဘူးပဲသဘောတရားနှစ်ခုကမတူဝတ္ထုဆိုတာဝတ္ထု trend နဲ့ဝတ္ထုရဲ့ theory နဲ့ဝတ္ထု point တွေကဝတ္ထု point တွေတသက်ရုပ်ရှင်မှာကြတော့ရုပ်ရှင်ရဲ့ trend ရုပ်ရှင်ရဲ့ point တွေတသက်မတူဘူးဝတ္ထုကနေပြီးတော့ဇာညုံခွဲလိုက်ပြီးဆိုတာနဲ့ဝတ္ထုအချိုးကပြတ်သွားပြီဝတ္ထုဆိုတာမရှိတော့ဘူးဇာညုံနဲ့ကိုရောက်သွားပြီရုပ်ရှင်သဘောတရားတွေကိုဝင်သွားပြီရုပ်ရှင်ပလော့ဖြစ်သွားပြီအဲ့ဒီအခါမျိုးမှာရုပ်ရှင်ကရုပ်ရှင်သဘောတိုင်းပဲဆက်ပြီးတော့သွားတာအဲ့တော့ဟိုပြောစရာတော့ရှိတာပေါ့လေပြောစရာရှိပြီမဲ့လေဟိုထပ်ပြီးပြောရရင်တော့ဟိုကဘာကျော်ဝတ္ထုကြီးတွေကိုရိုက်ထားတာတွေရှိလားဆိုတော့ရှိပါတယ်တူအောင်ရိုက်ခဲ့တာတွေလည်းရှိပါတယ်တူအောင်ရိုက်ခဲ့တာတွေကိုမှမတူအောင်ပြန်ရိုက်ထားတာတွေလည်းရှိပါတယ်အတားကတဲ့ဟိုပေါ့အကိုတို့ကထားပါတော့နော်နိုင်နိုင်တို့ကျန်တဲ့ကိုကျော်တို့အဲ့အဖွဲနေရလေအကိုကရှေ့ပိုင်းမှာဟိုလို့အတူတူတွဲလို့ဘူးတယ်ခီးအကြာကြီးလည်းအတူတူသွားဘူးတယ်လူသွားဘူးပြီးတော့အဲ့တဲ့ကကြံခဲ့တဲ့အကျွေးလိုပဲပြောရမှာပေါ့နော်အဲ့တုန်းကပြောထားတဲ့စကားလေးတွေဗားလေးတွေရှိရပေါ့နော်ဒါပေမဲ့အခုကျတော့နိုင်နိုင်ကလည်းရုပ်ရှင်လောကကြီးရန်နေပြီးတော့အကြာကြီးပြောင်းနေတယ်အကိုကလည်းရုပ်ရှင်ဘက်ကမလှည့်ပြဘူးအခုဒီဘက်ကကိစ္စရည်နေပေါ့နော်စာရေးတဲ့ကိစ္စပိုင်းအောင်ဂျန်တဲ့ကိစ္စရည်နေပေါ့နော်အဲ့လိုမျိုးဖြစ်ပြီးတော့ဝေးနေရနေပြီးတော့တရက်ပေါ့နော်ဟိုသူတို့ဘက်ကဟိုဖုန်းဆက်လာတယ်ပေါ့နော်နန်းနိုင်ကိုတိုင်းနဲ့ထားပါတော့နော်မင်းသားကိုနေမင်းကိုတိုင်းဟိုပရိုဂျူဆာလုပ်ပြီးတော့စကားဇလန်းတွေရိုက်မယ်ပေါ့နော်အဲ့ဒါဟိုအရင်လက်တွဲနေတဲ့လူတွေနဲ့ပဲပြန်ပြီးတော့တဆုတစည်းတဲ့အတူတူသွားကျင်တယ်ပေါ့နော်ခီးတစ်ခုကိုအတူတူသွားတဲ့ပုံစံမျိုးသွားကျင်တယ်ပေါ့နော်အဲ့တော့သူဆောင်စီမှာဘာဇက်လေးတွေရှိတယ်ရိုက်လို့အဆင်ပြေမဲ့ဟာလေးတွေဘာလေးတွေရှိတယ်ဆိုတော့အခုမှလည်းအခုမှရှိတဲ့ဟာလေးတွေအခုပြောပြရင်ပြဖက်ရင်းနဲ့အဲဖြစ်လုတ်ဖြစ်သွားတယ်ပေါ့လုတ်ဖြစ်သွားတာအခု recommend ပေးတာပါ recommend ပေးတာပါဘာလို့ဆိုလဲဟိုအခုတော့ဘာရှိလဲမေးတာပေါ့ကွယ်အခုဘာရှိလဲမေးပြီးတော့အခုစီမှာရှိတာနဲ့ရိုက်လို့လည်းအဆင်ပြေမဲ့ဟာမျိုးကိုအခုကရွေးပြီးပေးတာပေါ့ဒါပေမဲ့တချို့ဟာကြောက်လဲလေဇလန်းတွေရိုက်ဖို့ဟာတွေကြောက်လဲတချို့ကြောက်လဲဟိုဒါတာတချို့နဲ့ပြောထားရည်လည်းရှိရဲအဲ့ဒါကြောက်လဲဟိုစကားမပြတ်သေးဘူးပေါ့နော်ဟိုရက်ဖြစ်လားမရက်ဖြစ်လားမသေးကြသေးဘူးဒီခါလေးကကြတော့လွတ်နေတာပေါ့နော်လွတ်နေတဲ့ဟာလေးလည်းဖြစ်တယ်ပြီးရခါကြတော့ဒီဘက်ခစ်ကိုရောက်တယ်ကွာဒီဘက်ခစ်ဆန်တယ်ပြီးလို့ရှိရင်လက်ရှိရှိနေတဲ့ဇလန်းတွေ trend နဲ့မတူတဲ့ပုံစံလေးဖြစ်နေတယ်အဲ့ဒါကအခုတော့အဲ့လိုမျိုးသွားကျင်တာပေါ့နော်အဲ့တော့သူ့ကိုပြောပြတဲ့ခါမှလဲသူတို့ဘက်ကလည်းright သဘောကြတယ်မတူတဲ့ trend တစ်ခုကိုသူတို့သဘောကြတယ်အဲ့ဒါလေးကိုသွားခြင်းတယ်အစ်တစ်ခုကိုသွားခြင်းတယ်လှုပ်ခြင်းတယ်အဲအဲ့လိုမှလှုပ်ဖြစ်သွားတာဆွန်းနှမို့အများကြီးပဲအများကြီးပဲဆိုတော့အခုပြဿနာပိုကြီးတာကအခုရိုက်မှာလေအခုရိုက်မှာဆိုတော့အခုကရိုက်ကူးကြီးကာလာက9လပိုင်းတတ်မှတ်ထားတယ်အခုအကိုတို့ဇညွန်းစနေပြီပေါ့နော်ဇညွန်းစနေပြီဇညွန်းကအကိုတယောက်တည်းကမနိုင်ဘူးဆိုတော့အကိုရဲ့ဟိုဘယ်လိုပြောရမလဲအကိုရဲ့ဟိုစာရေးပေါ်စာရေးပဲပြောရမလားခစ်ပြိုင်မဲ့ပြောရမလားစာရေးဆရာတူဝေးပေါ့နော်တူဝေးနဲ့အတူတူတွဲပြီးတော့အခုအကိုတို့ဇညွန်းစလုပ်နေပြီဟိုမနိုင်ဘူးဆိုတာကမနိုင်ဘူးဆိုတဲ့ကိစ္စအရင်ပြောမှာတော့မနိုင်ဘူးဆိုတာညီလေးရဲ့ဟိုအကိုကလည်းဟိုစာအုပ်ရေးပေးဖို့ရှိရယ်ဘာလို့စာချုပ်တိုင်းနဲ့ဟိုစာအုပ်တိုင်းနဲ့ကလည်းပြောထားဆိုထားတာတွေရှိတာဟိုရှိရခါကြတော့အကိုကလည်းစာအုပ်ရေးပေးဖို့တွေရှိရယ်ပြီးရခါကြတော့လည်းအကိုကဒီမှာကြတော့ဟိုကိုရန်ဒိုင်တာဖြစ်နေရရတာဟိုရတဲ့ခါကြတော့နည်းနည်းစဉ်းစားရမှာတွေးရမှာလုံးဝမှာများတယ်ကျားမှာ customer ခေါ်ရမှာတွေဟို location ကြည့်ရမှာတွေလို့ပြီးရင်ပြောရဆိုရမှာတွေနောက်ပြီးတော့ item ကိုမှလည်းလိုရလို့ရှင် item train ရမှာတွေဘာညာရှိတော့ဟိုဇလန်းတွေက12ပိုင်းရိုက်ပါကွာ12ပိုင်းဆိုတော့12ပိုင်းလုံးကိုအကိုတယောက်လည်းရေးဖို့ကြတော့မလွယ်ဘူးဟိုဘာလို့တပိုင်းချင်းစီကိုမှအသားကြီးပဲမိနစ်40ဆိုတော့ဟိုများတဲ့ထဲမှာပါတယ်ပေါ့နော်အဲ့ကြတော့ဟို12ပိုင်းသာအကိုတယောက်လည်းဆိုတော့ဒီကာလနဲ့ဒီအချိန်နဲ့ကဘယ်လို့မှမလွယ်ဘူးအဲ့တော့ဟိုအကိုညီဖို့လို့ခင်တဲ့အဲ့ဒီဒူဝေးကိုဆက်တယ်ပြီးတော့အကိုရှိဘူးပြောတာပေါ့နော်ဟိုသူနဲ့ဘာလို့လက်တွဲဖြစ်လဲဆိုတော့သူနဲ့ကလည်းအကျွေးကြံနေတာအဲ့လိုပဲညီလေးမင်းနဲ့ငါနဲ့အတူတူတွဲပြီးတော့လောက်ကြမယ်လို့ပြောတာတွေကရှေ့မှာတော်တော်များနေပြီမလုတ်ဖြစ်ဘူးလင်းကားကဖြစ်နေပြီမလုတ်ဖြစ်ဘူးတယ်လိုက်ပြတ်သွားလိုက်နေအဲ့လိုမျိုးတွေဖြစ်တာအဲ့လိုမျိုးဖြစ်တော့ဒီတစ်ခေါက်ကတော့မဖြစ်မနေပေါ့နော်သူကလည်းမန္တလေးမှာသူကလည်းပကြီဆွဲနေတာပကြီဆွဲပြီးဒီဘက်လောကနဲ့ဝေးနေတာအခုကလည်းဝေးနေတာဆိုတော့ဘာဖြစ်ဖြစ်တွေ့ပြန်ပူတာပေါ့ကွယ်တွေ့ပြန်ပူတာပေါ့စကဂျူးကတော့မငြိမ်သေးဘူးဆိုတော့ငြိမ်လို့လည်းမရသေးဘူးကိုတို့ကအခုမှဇညုံကစတာ哦ဇညုံစတော့ဇညုံကစင်းစီတွေလောက်မှမပြီးပဲနဲ့ကိုတို့ကစကဂျူးသွားဖို့ကမလွယ်သေးဘူးမလွယ်သေးတော့ကိုတို့ကအခုကတော့ယာယီသဘောပဲ၅လပိုင်းမှာရိုက်ဖို့၅လပိုင်းပတ်ဝန်းကျင်ပေါ့နော်ရိုက်ဖို့တတ်မှတ်ထားတယ်ဒီကြားထဲမှာလိုအပ်တဲ့တရုပ်ဆောင်တွေနောက်ပြီးတော့အစ်ခေါ်ရမယ့်သူတွေကတ်စတင်တွေဒီကြားထဲမှာဒါတွေဆက်လုပ်ရမှာပေါ့နော်ခေအခြေအနေကြောင့်哦ငွေကြေးကြောင့်哦ဟိုကိုတို့အကုန်လုံးလို့မရတာရှိရအောင်အဲ့လိုမျိုးကြတော့လေမူရင်းရတာကိုမပြောက်စီပဲနဲ့နည်းနည်းပြောင်းလို့ရမယ့်ဟာလေးတွေတော့ကိုတို့ပြောင်းရအောင်ပါပေါ့ဒါကတော့ဟို
ตู้เอ็ดบอลเดียร์ได้ไม่บอกเว้ยวุฒิวะเลยวุฒิยาตาบ่ยกเสียงเจ้าเลยยกเสียงยาตาบ่ตู้เอ็ดบอลเดียร์นักกูอ่ะไม่ดูตู้อ่องลบผู้เจ้าเลยกูรู้ฉีนี่เนี่ยตลอดวี้เลยตลอดไม่ลงไหนเออผิดตาอูชื่อมาเสียตารู้รู้ว่าอาสาบ่เนาะเสียอุทุกข์รู้ว่าเสียบ่บ่อุทุกข์รู้ว่าอาสาบ่ไม่ชื่อรู้บ่ชื่อบาเลยชื่อบาเลยมาเออเลยกูรู้ว่าน้าเลยว่าล่ะดิบ่ซออย่างน้องก็กูรู้ไงๆตรงอ่ะเลยกูรู้ว่าตีนเนี่ยปอกกล้วยเลยดิงาวัตถุอยู่ย้ายเลยพี่เห็นเลยตู่แล้วไม่ตู่ผัดซี้เลยบ่แกถ้าบ่แค่สกาจันๆตรงอ่ะผัดซี้เลยบ่ไอ้ลูกกูรู้ตุ้ยแกกูเลยดิだใบแม้กูกูไดไดตาลุได้ขาจ้ะเรามาน้าเลยว่าล่ะอ๋อไม่ตู่อูเว้ยตบอดิยานักูอ่ะไม่ดูวัตถุဆိုတာวัตถุทรันเนี่ยวัตถุရဲ့ theory เนี่ยวัตถุ point เนี่ยวัตถุ point เนี่ยตะตะยกရှင်มาจ้ะแล้วยกရှင်ရဲ့ trend ยกရှင်ရဲ့ point เนี่ยตะตะไม่ดูวัตถุอ่ะနေပြီးတော့ဇညွန်းခွဲလိုက်ပြီးဆိုတာねวัตถุအချိုးอ่ะပြတ်သွားပြီวัตถุဆိုတာမရှိတော့ဘူးဇညွန်းเนี่ยကိုယောက်သွားပြီยกရှင်ตบอดิยาเนี่ยဝင်သွားပြီยกရှင်ปลော့ဖြစ်သွားပြီအဲ့ဒီအခါမျိုးမှာยกရှင်อ่ะยกရှင်ตบอดတိုင်းမှာဆက်ပြီးတော့သွားတာအဲ့တော့ဟိုပြောเสียရတော့ရှိတာဗောလေပြောเสียရရှိပြီမယ်လေဟိုထပ်ပြီးပြောရရင်တော့ဟိုကဘာကြောင့်วัตถุကြီးတွေကိုย้ายထားတာတွေရှိလားဆိုတော့ရှိပါတယ်တူအောင်ရက်ခဲ့တာတွေလည်းရှိပါတယ်တူအောင်ရိုက်ခဲ့တာတွေကိုမှမတူအောင်ပြန်ရိုက်ထားရည်လည်းရှိပါတယ်အဲ့လိုမျိုးဆိုတော့ဒါကတော့ဖန်သီးသူတွေရဲ့သဘောဆန္ဒပေါ့မူတည်တာပေါ့နော်အကိုတို့ကြတော့ပူဆိုးတာပေါ့ကွအကိုတို့နိုင်ငံအနေထားနဲ့အကိုတို့ခေတ်အခြေအနေနဲ့အကိုတို့သုံးနိုင်တဲ့ဘတ်ဂျက်အဓိကဘတ်ဂျက်ဘတ်ဂျက်ပေါ်မှာအကိုတို့ကစမ်းသလောက်လေးပဲအကိုတို့ကကုခတ်ရတာပေါ့စမ်းသလောက်လေးပဲအကိုတို့ကသွားရတာပေါ့သိရမလားအဲ့တော့ဟိုလှုပ်ချင်ပြီပဲလေတချို့အခြေအနေကြီးကမလှုပ်နိုင်တာရှိတာပေါ့အဲ့လေးကိုနားလည်ပေးသေးချင်ပါတယ်အကိုတို့ရှေ့ဘက်မှာလှုပ်ခဲ့တဲ့ကာလာမျိုးတွေမှာတော့ပရိုဂျူဆာနဲ့ဒါရိုက်တာဆိုတော့ပုံမှန်လင်းလင်းပဲလေကျွန်တော်တို့ဘာကြောင့်တလောက်တတ်မှတ်ထားလဲပေါ့နော်ဒီဒေါ်လင်းလေးမှာဝင်ကျင်နေပေါ့နော်အဆင်ပြေအောင်လုပ်နိုင်မလားလုပ်လို့ဖြစ်မလားဒါမှမဟုတ်လေအခုဘက်ကဘယ်လိုအိုင်ဒီယာမျိုးရှိလဲဒါမျိုးတွေကရှေ့ဘက်မှာလုပ်ခဲ့တဲ့ပုံစံပေါ့နော်အခုကျတော့သူနဲ့ကလည်းညီကိုလိုပါလည်းဖြစ်နေတယ်နောက်ပြီးတော့လေရှေ့ဘက်မှာလည်းအလုပ်တွေတွေ့ပြီးတော့လုပ်ခဲ့ဘူးတော့တယောက်ချင်းတယောက်ကလည်းတည်နေတယ်နောက်ပြီးတော့လက်ရှိဒီခေတ်အခြေအနေကိုလည်းကိုကတည်နေတဲ့ခါကျတော့ဟိုတချို့ဟာကြီးကျတော့လေတည်တည်တနိုင်တတ်မှတ်ထားအောင်လည်းမရှိပါဘူးသူနဲ့ကိုနဲ့ဒီချာချာလေးတိုင်ပင်ပြီးတော့ပုံမှန်လေးလေးဆွေးနွေးပြီးတော့ပဲဆက်သွားဖို့ရှိတာပါ။ဟိုအဲ့လိုစတိုင်မျိုးပါလေအခုစီမှာလည်းနည်းနည်းရှားတယ်။အခုဝတ္ထုတွေမှာလည်းနည်းနည်းရှားတယ်။အေးဟုတ်တယ်။အဓိကအဲ့ဝတ္ထုကတော့အခြေခံတန်နေရပဲ။အဲ့သူကမင်းကလည်းတန်နေရပဲ။အဲ့တန်နေရရင်လည်းဇာတ်လမ်းကြီးကဖြစ်သွားတာပေါ့နော်။အခုအထဲမှာနည်းနည်းရှားတယ်။နောက်ပြီးတော့အခုအထဲမှာကာရိုက်တာအားပြုတဲ့ဝတ္ထုကလေရှေ့ပိုင်းအကူငယ်ရွယ်စင်မှာအခုရေးခဲ့တဲ့ဟာတွေကသူကပလော့အားကိုးတာ။အခုကပလော့အားကိုးခဲ့တယ်။အခု point တွေကပလော့တွေများတယ်။ဒါပေမဲ့အတက်လေးရလာတော့ကာရိုက်တာအပြူတာလေးတွေကိုကအာတန်လာတာစိတ်ဝင်စားလာတာအဲ့တော့ကာရိုက်တာအပြူတဲ့ဇာလံမျိုးလေးလုပ်ချင်တယ်ပြီးလို့ရှိလို့ရှင်လေဘယ်လိုပြောရမလဲဒီဝတ္ထုတအုပ်ထဲမှာကောမှ disk ကိုမတူချင်ဘူးဆိုတော့ partition လေးတွေကိုကခွဲချင်တယ်အဲ့တော့ရှေ့ပိုင်းရတတမျိုးအလဲရောက်ရင်နောက်တစ်ဆက်ရောက်ရင်နောက်ထပ်ရတတမျိုးနောက်ဆုံးပိတ်မှာနောက်ထပ်ရတတမျိုးဒါပေမဲ့အဲ့တုံးကူပေါင်းလိုက်ရင်စက်ကြီးကတစ်ဆက်တည်းပဲအဲ့ကောအဲ့လိုမျိုးလေးလုပ်မယ်ပေါ့နော်အဲ့လိုလေးလုပ်မယ်ဆိုပြီးတော့တွင်းခုံရင်းနဲ့ပဲဒီဇာလံလေးရလာတာတွေးပြွားတယ်ရေးပြွားတယ်အဲ့လိုပေါ့လောလောဆယ်တော့ပြောစရာတွေကြီးကြီးမားမားတော့မရှိပါဘူးအခုမှဇာညွန်းကစတာ哦အခုမှဇာညွန်းစတာဆိုတော့ဟိုတိတ်ပြောလို့လည်းမရသေးဘူးလေဒါပေမဲ့ဟိုကြိုပြီးတော့ပြောထားကြင်တာပေါ့နော်ဟိုကျွန်တော်လည်းရှေ့မှာပင်ဆက်လက်ရွာကိုဇာလန်းနဲ့ဖန်ပြီးခဲ့တယ်လေအဲ့တုန်းကလည်းမူရင်းဝတ္ထုနဲ့အရသာမတူခဲ့ဘူးကျွန်တော်ရှေ့မှာလည်းအင်တာဗျူးတွေမှာပြောဘူးပါတယ်ဟိုကျွန်တော်ရင်ထဲမှာဖြစ်ထားပြီးသားခံစားထားပြီးသားတခုကိုနောက်တစ်ကြိမ်ပြန်ဖြစ်ဖို့ကမလွယ်ဘူးအဲ့ဒါကျွန်တော်တို့နုပညာသမားတွေဆိုပိုသိတယ်အဲ့တော့နောက်တစ်ကြိမ်ဖြတ်စည်းဖို့မလွယ်တာပေါ့နော်ရင်မခုံဘာလို့အဲ့ဒါကြီးကိုလှုပ်ထားပြီးသားကြီးကိုအဲ့ဒါကြီးကိုပြန်လှုပ်ရတာကြီးတော်တော်ကိုရင်မခုံဘူးအဆင်မပြေဘူးအဲ့တော့ဒီဝတ္ထုမှလည်းဝတ္ထုနဲ့တူတာတွေလည်းပါတယ်လို့ဘဒူတာတွေလည်းပါလာမယ်အသိဖြစ်တာတွေလည်းပါလာမယ်ဒါပေမဲ့တေချာလာတော့ကျွန်တော်တို့စေတနာထားပြီးလုပ်မှာပါဟိုကျွန်တော်တို့ရိုက်ကူးတဲ့ဥပပေါင်းတင်ဆက်ထားတဲ့ဇလန်းတွေကိုကြည့်ရလို့ဆုံးရှုံးမှုမဖြစ်အောင်အချိန်ရောလှုပ်အားတွေရောစိတ်ဝင်စားတွေရောဆုံးရှုံးမှုမဖြစ်အောင်ကျွန်တော်တို့ကြိုးစားမှာပါအားလေးတော့ပြောချင်ပါတယ်နော်ကျေးဇူးပါညီလေးနော်